တရုတ်မြန်မာနယ်စပ်ဒေသမှာရှိတဲ့မြန်မာနိုင်ငံသားတွေကိုကိုဗစ်-19ကာကွယ်ဆေးထိုးပေးမယ်ဆိုရင်တရုတ်ဘက်ကမြန်မာဘက်ကိုအတိပေးဖို့ပြောကြားခဲ့တယ်လို့မူဆယ်ခရိုင်လက်ထောက်ညွှန်ကြားရေးမှူးဦးမမောင်တန်းကဒီဗီဘီကိုပြောပါရယ်။ကုန်တင်ရေးတွေကိုအစားထိုးမောင်းဖို့တရုတ်ဘက်ကခန့်ထားတဲ့မြန်မာနိုင်ငံသားတွေကစီမံထားတဲ့အတိုင်းကာကွယ်ဆေးအထူးခံတာဖြစ်ပြီးတော့နယ်စပ်အဝင်အထွက
ခြင်းမရှိကြောင်းမူဆယ်ပြည်သူ့စေယုံအုပ်ကြီးဒေါက်တာဟန်နိုင်ဆိုးက TVB ကိုပြောပါတယ်ဒီဇင်ဘာလ29ရက်နေ့ကအလို့သဘောဆွေးနွေးတဲ့အစည်းအဝေးမှာတော့နောက်တစ်ခါထိုးမယ်ဆိုရင်ခွင့်ပြုချက်ယူဖို့နဲ့တရုတ်ဘက်ကလည်းအထူးကစိုးကြိုးမရှိကြောင်းပြန်လည်ပြီးတော့ပြောကြားခဲ့တယ်လို့သိရပါတယ်ရွှေလီနဲ့ကျဲကောင်မှာရှိတဲ့မြန်မာနိုင်ငံသားတွေကိုစေထိုးပေးဖို့အတွက်ကိုအစီအစဉ်ရှိလားလို့မေးတဲ့အခါမှာတော့သူတို့အနေနဲ့လက်ရှိအနေအထားမှာတော့မရှိဘူးလို့ပြောတယ်ဆိုပြီးမူဆယ်မြို့နယ်အထွေထွေအုပ်ချုပ်ရေးမှုဥတုရင်က DPP ကိုပြောပါတယ်လက်ရှိတရုတ်နိုင်ငံကကုန်တင်ရှင်အစားထိုးမောင်းမှုခံထားတဲ့မြန်မာနိုင်ငံသားကုန်တင်ရှင်ပေါင်း42ဦးကို COVID-19 ကာကွယ်ဆေးတွေထိုးပေးထားပါတယ်ရှင်